မြောက်ကိုရီးယားရဲ့တုံးချီပြစ်လက်မှုများနဲ့စီရေးလက်ချက်မှုများပြုလုပ်ခဲ့ပြီးနောက်ချင်းလူညီညွတ်မှုကိုပြသတဲ့အနေဖြင့်အမေရိကန်လက်ထောက်နိုင်ငံကြီးဝန်ကြီးဝင်းဒီရှာမန်ဟာလာမယ့်သတင်းပတ်တွင်ဂျပန်သို့တရားလိုက်မည်ဟုအရာရှိများကအောက်တိုဘာ21ရက်တွင်ပြောကြားခဲ့ပါတယ်။ရှာမန်ကအောက်တိုဘာ24ရက်မှ26ရက်အတွင်းဂျပန်သို့တရားမီဖြစ်ကဂျပန်ထိပ်သီးအရာရှိများနှင့်တွေ့ဆုံကအမေရိကန်ရဲ့မဟာမိတ်များဖြစ်တဲ့ဂျပန်နှင့်တောင်ကိုရီးယားတို့ရဲ့လက်ထောက်နိုင်ငံကြီးဝန်ကြီးများနဲ့လည်းသုံးပွင့်ဆိုင်ဆွေးနွေးမှုများပြုလုပ်မှာဖြစ်ပါတယ်။နိုင်ငံတကာအတိုင်းဝိုင်းနဲ့အတူပူးပေါင်းပြီး DPRK အနေနဲ့နောက်ထပ်ရန်ဆောင်မှုကိုရှောင်ကျဉ်ဖို့နဲ့ခိုင်မာပြီးထိရောက်မှုရှိတဲ့ဆွေးနွေးမှုတွေမှာထိတွေ့ပါဝင်ဖို့ကျွန်တော်တို့တိုက်တွန်းပါတယ်ဟုရှာမန်နဲ့အတူခရီးစဉ်တွေလိုက်ပါလာမယ်။အမေရိကန်ထိပ်သီးအရာရှိတူကမြောက်ကိုရီးယားရဲ့တရားဝင်အမည်ဖြစ်တဲ့ Democratic Korea ပြည်သူ့သမ္မတနိုင်ငံအတူကဖြစ်တဲ့ DPRK ကိုအသုံးပြုပြောဆိုခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကညှိနှိုင်းဆောင်ရွက်မှုအဆင့်ဆွေးနွေးမှုများပြုလုပ်ရန်ကမ်းလှမ်းခဲ့တယ်လို့မြောက်ကိုရီးယားကမှစိတ်ဝင်စားမှုအနည်းငယ်သာပြသခဲ့ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ခင်ဂျွန်ကဘိုင်ဒန်မတိုင်မီရခိုင်သမ္မတဖြစ်တဲ့ဒေါ်နယ်ထရန့်နဲ့သုံးချိန်တွေ့ဆုံခဲ့ပြီးတင်းမောင်းမှုများကိုချော့ချခဲ့တယ်လို့သဘောတူညီမှုတစုံတရာမရခဲ့ပါ။မြောက်ကိုရီးယားရဲ့ဒုံးကျည်ပြစ်လွတ်မှုများတဲ့တွင်ဂျပန်နိုင်ငံပေါ်မှကြော်ပြီးပြစ်လွတ်တဲ့ဒုံးကျည်တစ်စင်းလည်းပါဝင်ခဲ့ပါတယ်။၎င်းလုံးဆောင်ချက်များကိုတွန့်ပြန်တဲ့အနေဖြင့်အမေရိကန်ကမြောက်ကိုရီးယားအပေါ်ပိတ်ဆို့မှုများတင်းကျပ်ရန်ကုလသမဂ္ဂတွင်အားထုတ်ကြိုးပမ်းခဲ့တယ်လို့မြောက်ကိုရီးယားရဲ့မဟာမိတ်တရုတ်ကပိတ်ပင်ခဲ့ပါတယ်။ရှာမန်၏ခရီးစဉ်နဲ့အတူလိုက်ပါလာမယ့်အမေရိကန်အရာရှိကမှအမေရိကန်ဟာမြေတီဂျော်ဒန်သမတ်ချက်မှမပါဘဲမြောက်ကိုရီးယားနှင့်ဆွေးနွေးရန်အသင့်ရှိနေဆဲဖြစ်တယ်ဟုပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာကင်ဂျွန်ဝမ်လက်ထက်တွင်၎င်းရဲ့စစ်အင်အားကိုမြင့်တင်နေပြီးယခုနှစ်အတွင်းလက်နက်ဆန်းသတ်မှုများကိုစံချိန်တင်ပြုလုပ်ခဲ့သဖြင့်အမေရိကန်၊တောင်ကိုရီးယား၊ဂျပန်တို့နှင့်ဆက်ဆံရေးတင်းမာခဲ့ပါတယ်။